တော့ကျွန်တော်အဘယ်လိုပြောမလဲကိုယ်စုမဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်ကျွန်တော်က music video ရိုက်ရင်ကျွန်တော်နည်းနည်း character လေးကိုကျွန်တော်ကပို့ပြီးတော့စိတ်ဝင်တစားနဲ့ကျွန်တော်လက်ခံဖြစ်တယ်ပြီးတော့အခုဒီ music video ကြီးအများကြီးတဲ့မှာမှဟိုပုံစံတစ်မျိုးနဲ့ပေါ့နော်ဒီအမျိုးစုံထွက်လာတယ်တခုချင်းစီမှာလည်းဒီရဲ့မျိုးစုံနဲ့ပရိသတ်လက်ခံအားပေးကြတယ်ပေါ့နော်အခုလွင်ပြင်ဆိုလဲဒီတိုင်းမှာလွင်ပြင်ကကျွန်တော်စလက်ခံနေရဒီလိုဂီယက်တွေကျွန်တော်ကတိတ်မတွေးမိဘူးပေါ့နော်ဒါကတော့အခုမှဒါယူပို့ပြီးတော့စဉ်းစားမိရအဲ့ရိုက်တုံးကတော့လက်ခံချက်တုံးကအဲ့လောက်ကြီးမစဉ်းစားဖြစ်ဘူးကျွန်တော်ဒါရိုက်လို့ဒီလိုဖြစ်လာမယ်လို့လည်းမသိဘူးပေါ့ဒါပေမဲ့ကျွန်တော်ကဇလန်းစမ်းတယ်ဒါလေးကဟောဒါလေးကမိုက်တယ်ပေါ့လှုပ်လိုက်ရင်လည်းပရိသတ်စိတ်ဝင်စားမှုရှိမဲ့ပုံစံမျိုးဆိုတော့ကျွန်တော်စူးစမ်းကြည့်ရပါဟုတ်အဲ့လိုတော့ဒါပရိသတ်ကသူဘာလဲငါဘာလဲဆိုတော့တည့်ရလူကတည့်ရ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 ဟာကျွန်တော်အနေနဲ့လည်းဘယ်လိုပြောရမလဲကာရိုက်တာမျိုးစုံကျွန်တော်ကလှုပ်ရမှာပေါ့နော်လှုပ်ရမဲ့ခါကျတော့ဒါပရိသတ်ကဓာကြီးလှုပ်လိုက်လို့ဟာဓာကြီးက तू ကဂျင်းလို့ဒါကတော့အဲ့ခစ်ကြီးကအရန်နောက်ကျခဲ့ပြီလို့ကျွန်တော်ထင်တယ်ဒီခစ်ကြီးမှာတော့အဲ့လိုကြီးမမြင်ကြတော့တော့ပါဘူးဘာလို့လဲဆိုတော့အရှိမလဲတကယ်ဝါရင်တွေအများကြီးကျူးဆောင်ခဲ့ပါတယ်လုံးဝမိမပေါ်ဝင်ပြီးလုံးဝမိမပေါ်ဝင်ပြီးကျူးဆောင်တာလည်းရှိတယ်ပေါ့နော်တကယ်တော့ကျွန်တော်တို့က surprise တွေဖြစ်ခဲ့တာပေါ့ကျွန်တော်တို့စပြီးတော့လက်ခံတွေကယောက်ျားလေးနှစ်ယောက်ကလက်ချိတ်ပြီးသွားမယ်ပြီးတော့ဘယ်လိုပြောမလဲ tracking လုပ်မယ်ပေါ့ခီးသွားတဲ့ပုံစံလေးပဲရိုးရှင်းရှင်းလေးရိုက်မယ်ဆိုတော့ okay ပေါ့ဒါပေမဲ့ဟိုရောက်တော့မှကျွန်တော်တို့ဒီခါမှဒီလိုလောက်ရမယ်ကျွန်တော်ကပထမနောက်နေထင်တာဖြစ်ပါမလားမဟုတ်ဘူးအဲ့လိုမလုပ်ပါဘူးဘာတကယ်ပြောနေရလားတကယ်ပြောနေဆိုမှကျွန်တော်တို့တကယ်ဘယ်လိုပြောမလဲအဲ့တော့မှကျွန်တော်တကယ်လောက်ရမယ်မသိတာပါဟုတ်ဖြစ်တယ်ဒါတော့ကျွန်တော်အရှင်းအင်တာဗျူးမှာလည်းကျွန်တော်ပြေခဲ့ကျွန်တော်အဲ့လိုစိတ်ကိုဖြစ်ခဲ့ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနန်းတဲ့အခန်းပေါ့နန်းတဲ့အခန်းဆိုရင်ထိရတော့မထိဘူးဒါပေမဲ့အဲ့အခန်းဆိုရင်လုံးဝကျွန်တော်မလုံနိုင်တော့ဘူးဒါကြီးကဘလို့မှအဆင်မပြေဘူးပေါ့နော်ကျွန်တော်မလုံနိုင်တော့ဘူးတော့ပြောယူရတဲ့အဆင်ပါလဲပြန်ဖို့ဆိုထွက်ပြေးကျင်တာအခုတို့ကလည်းဘယ်လိုပါမလဲဟိုကျွန်တော်တို့ကစိတ်နဲ့တဲမှာပါအမြဲတွေးပြစ်တယ်တူဆိုရင်တကယ်ဟိုကိုညီလေးတယောက်လိုပဲပေါ့နော်အမြဲအလုပ်တွေမှာလည်းအမြဲတူတူတွေးပြစ်တယ်ပြီးတော့အဲ့တော့အများတွေ့နေကြဆိုတော့အရင်ရောမစိမ်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ကဘယ်လိုပြောမလဲဒါဒီ character ပထမအဦးဆုံးဖြစ်တယ်ပေါ့ပထမအဦးဆုံးလောက်ရတဲ့ခါကျတော့နည်းနည်း strap များတယ်ပေါ့ဟုတ်အဲ့ဒါပါပဲဘယ်လို꽈လဲဆိုဘယ်လိုပြောရမလဲအဲဒါကတော့အလုပ်ပေါ့အလုပ်ဆိုတော့꽈လာမ꽈လာထက်ကိုကျွန်တော်ကလုံနိုင်မလားမလုံနိုင်မလားပို့ပြီးတော့စိုးရင်ပေါ့တော့အဓိကအဲ့ဒါပါပဲအဲဟုတ်လို့ဘာစိတ်မှတော့မရှိပါဘူးဒါဘယ်လိုလုပ်ရမလဲ one game one ကျွန်တော်တနားကြီးဘွယ်လောက်တနားကြီးဘွယ်လောက်ကြာပါတယ်ကျွန်တော်နဲ့3နာရီလောက်ကရိုက်လိုက်တာကျွန်တော်ထင်တယ်၄ဘွယ်5လောက်မှအဲ့စင်ရပြီးရပါဟုတ်ကျွန်တော်အခုဆိုရင် comment တွေမှာတော်တော်များများတော့ကောင်းတာလေးတွေ့ရတယ်ပေါ့နော်ဒါပေမဲ့ official ကဘယ်သူမှမတင်သေးဘူးကို page တွေတချို့3 4 5 page ကတော့တင်တာတွေ့ရတယ်ဒါပေမဲ့ဒီ FG ကိုကိုအတီကိုတင်တာတော့မတွေ့သေးဘူးပေါ့နော်ဒါဘာဖြစ်ပြည့်ပရိသတ်ကကျွန်တော်တို့အနုပညာညောက်တယ်လို့ပရိသတ်ကလက်ခံတယ်ဒါမိုက်တယ်ဆိုရင်ဒါကျွန်တော်စူးစမ်းရကြိုးနက်ပါတယ်ဟုတ်အဓိကကျွန်တော်တို့မြန်မာနိုင်ငံမှာ pre production အရန်အားနေတယ်ပေါ့နော်အရန်အားနေတယ်ဒါပေမဲ့အခုဆိုတော်တော်များများလှုပ်လာကြပြီအားလုံးကလည်းတကယ်လှုပ်တကယ်လှုပ်နေကြပြီဆိုတော့အားလုံးစူးစမ်းနေကြပြီကားကောင်းတွေကလည်းအများကြီးရှေ့မှာလည်းထွက်ခဲ့ပြီနောက်လည်းအများကြီးထွက်လာအောင်မှာဆိုတော့ဒါလှုပ်တာကျွန်တော်ကတော့အရန်ကိုကြိုက်တယ်